Ladies and gentlemen, my name is Wife and I'm from 72 Golden. So, you think that I have a lot of options? Cycle, draw, square, draw, rectangle, draw. I have a client who is doing cycle, rectangle, square, objective. Client who is drawing a cycle class, square class, rectangle class, instant objective. I don't do it. ဒါကြောင့်ဘာလို့လဲဆိုတော့ first pattern စတုံးတော့မယ် simplify large body of code ဆိုပြီးတော့အဲ large body of code ကိုအသုံးပြုရတဲ့ကူရဲ့ simplify interface တစ်ခုဖတ်ဒီမှာเนาะ simplify ဆိုရိုးရှင်းတဲ့ interface တစ်ခုပေါ့အဲ့တော့ number 1ကအဆုံးအလိုပဲ draw နဲ့ cycle နဲ့ square နဲ့ rectangle နဲ့ရှိတယ်အဲ့ cycle square rectangle အသုံးခုလုံးကကျွန်တော် interface တစ်ခုကနေ interface တစ်ခုကို implement လုပ်တာเนาะရှင်းရတင်ခံလာမှာအခုကျွန်တော်က first pattern တစ်ခုဖတ်ဒီပြီး first pattern တစ်ခုဖတ်ဒီပြီးတော့draw cycle or draw square or draw rectangle or all on first pattern in my la bi yo invoke load ထားလိုက်တယ်เนาะ object တိစောက်ထားလိုက်တယ်ပြီးရင်ကျွန်တော် cycle or square or rectangle ကခေါ်လို့ရတဲ့ method တွေကိုလည်းဒီမှာလာပြီးတော့ first pattern in my la ခေါ်ထားလိုက်တယ်ဟုတ်ပြီเนาะအဲ့ဒါဆိုကျွန်တော် user 1အသုံးပြုခြင်းတဲ့ခါကျရင်တိုင်းရိုက်ကြည့် user 1ကသွားပြီးကျွန်တော်တို့အရင်သင်ခန်းစာမှာလုပ်ခဲ့တယ်လို့မျိုးဒီကနေပြီးတော့နှမ်းခေါ်စရာမလိုတော့ဘယ်ရနေလဲဒီကနေတိုင်းရိုက်လာပြီးတော့၃ခုလုံးကို invoke လုပ်စရာမလိုတော့ဟုတ်အဲ့လိုပဲကျွန်တော်မလိုတော့ဘဲနဲ့သူကဘာလုပ်ဖို့လဲတော့လေကျွန်တော်ရဲ့ first up pattern လေးကို invoke လုပ်ပြီးလန်တော့ရမယ် first up နော် pattern လေးကို invoke လုပ်ပြီးလန်တော့ရမယ် user 2မှာလည်းဒီတိုင်းပဲကျွန်တော် client 2ကလည်းအလုပ်လုပ်ချင်နေဆိုရင် first up pattern လေးကိုလန်ခေါ်ပြီးတော့အလုပ်လုပ်အောင်နေမယ်ဘာကြောင့်လဲ first up pattern လေးမှာကျွန်တော်ဒီ object တွေအားလုံး invoke လုပ်ပြီးဒါလေးနော်ဒီ class တွေအားလုံး invoke လုပ်ပြီး object တွေစောင့်ပြီးဒါအဲ့တော့ကျွန်တော်ဒီမှာလာပြီးတော့ client 2ကလည်း du class တွေကိုတိုင်းရိုက်လာပြီးလာညှိစရာမလိုတော့ဘူးတို့ကြတာကျွန်တော်ဒီမှာဘာတစ်ချက်ပါပို့ကောင်းလာလဲဆိုတော့ first pattern ဒီကောင်လေးအားလုံးဘာလုပ်လိုက်လဲ encapsulate လုပ်လိုက်တယ် encapsulate လုပ်လိုက်တယ်ဘောနော်ဒီအပြင်ပါမြင်စရာမလိုတော့ဘူးပြင်ပါခေါ်တော့ဝင်နေမှရှိတော့တယ် hey class တွေနဲ့ပတ်သက်ပြီးတိစရာတက်စရာမလိုတော့ဘူး client ကတော့ရိုးရိုးရှင်းရှင်းလေးပဲတူလို့ခြင်းနဲ့ method လေးတွေကိုလမ်းခေါ်တော့ရအောင်မယ်ဒီခက်ခဲအုံးသာရှုပ်ထွေးတဲ့လုပ်ငန်းစဉ်တွေအချင်းချင်းရေးရတဲ့လုပ်ငန်းစဉ်တွေအားလုံးကိုကျွန်တော် first pattern အဖြည့်ရှင်းပေးလိုက်တယ်တစ်ပြိုင်တည်းမှာပဲကျွန်တော်က encapsulate လုပ်သွားတယ်ဟိုဘယ်လိုပြောမလဲဟိုလုံခြုံရေးအရာဖြစ်စေကုတ်တဘောအရာဖြစ်စေ style ပုံမိသွားတယ်ပေါ့ဗျာနော်ဒီ class တွေကိုတိုက်ရိုက်လာပြီးတော့ client တွေကကျွန်တော်တို့ရဲ့ class တွေကို inner class တွေကို inner working library class ကိုလာသုံးစရာမလိုတော့ဘူးအဲ့တော့တဆင့်ခံပေးလိုက်တာက verifier ကတဆင့်ခံပေးလိုက်တာဟုတ်ပြီနော်အဲ့တော့ကျွန်တော်ကလက်တွေ့သွားပြီးရေးကြည့်အောင်အဆုံးကတင်ကန်းစာအောင်ပဲကျွန်တော်ဆက်မယ်အဆုံးကတင်ကန်းစာရဲ့အခြေအနေအားလုံးမှန်တယ်ဒါပေမဲ့ကျွန်တော်တို့က first up pattern ကိုမသုံးခဲ့ရသေးဘူးအဲ့တော့ကျွန်တော်မှလာပြီးတော့ right click ထောက်ပြီး new ဆိုပြီး class တစ်ခုတည်ဆောင်မယ်သူ့နာမည်ကိုကျွန်တော်ကဘာလို့ပြီးလိုက်မလဲဆိုတော့အဆင့် B shape facet လို့ပြီးလိုက်မယ်နော် facade facet လို့အဲ့တော့ shape facet မှာဘာတွေပါမလဲဆိုတော့ကျွန်တော် object 3ခုတိစောက်ထားမယ်နော် object 3ခုဆိုတော့ public to function ဆိုပြီးတော့ဒီမှာ constructor နံပါတ်1တိစောက်မယ် constructor သူစပြီးတော့ shape facet ကို invoke လုပ်တာ ਨੇ အဲ့မှာလာပြီး object တိစောက်တော့မယ် private object dot sign obj object ကြီးလို့မပြောဘူး private object cir cir cycle လို့တက်မှတ်ထားမယ်ပြီးရင်ကျွန်တော် private object sqi square လို့တက်မှတ်ထားမယ် private object ဖန်တီးထားမယ်ပြောတော့เนาะပြီးရင် rec dngn rectangle လို့ object ဖန်တီးထားမယ်ပြီးကြမှာကျွန်တော်ကဘာလုပ်မလဲဆိုတော့ constructor ကိုလမ်းခေါ်လိုက်တာနဲ့ကျွန်တော်စာပြီးတော့ this ရဲ့မှာ cycle ကိုကျွန်တော် new cycle class လို့ cir cycle class လို့ပြောထားမယ်ပြီးရင်ကျွန်တော် this ရဲ့မှာ square ကိုလည်းကျွန်တော်က new sqi square လို့ပြောထားမယ်ပြီးရင်ကျွန်တော် this ရဲ့မှာ rectangle ကိုလည်းကျွန်တော်က new rectangle class လို့ပြောထားတယ်ဟုတ်နော်ပြီးတော့ကျွန်တော်ကလာပြီးတော့မတ်တလေးတွေဟို export လုပ်တော့မယ်နော်ဒီ class တုံးခုရဲ့မတ်တလေးတွေ export လုပ်မယ်ဒါမှကျွန်တော်တို့ရဲ့ user တွေအနှံ့သုံးလို့ရပါတယ်နော်အဲ့တော့ဘယ်လို export လုပ်မလဲဆိုတော့ကျွန်တော်ကလာပြီးတော့ public function diw draw cir cir cycle draw cycle ဆိုမတ်တလေး export လုပ်ပေးမယ် draw cycle ကိုခေါ်ရင်ကျွန်တော်တို့ကဒီ of ဒီ class ရဲ့ cycle object ကမှလမ်းပြီးတော့ draw လေးကိုလမ်းခေါ်ပေးလိုက်မယ်ဟုတ်ပြီနော်ဒီ class ရဲ့ cycle object က cycle class ကိုအဲဟို cycle class ရဲ့ object လीနော် when you cycle class တော့အဲ cycle class ရဲ့ draw ကိုရင်ဒီ cycle draw ဖြစ်တဲ့ drawing cycle စာပြလိမ့်မယ်လीနော်အဲ့လိုပဲကျွန်တော်တို့က cycle ဆွဲပြီးွားရင် public function diw ခေါ့diw draw now sqi square square ကလည်းအဲ့လိုပါပဲကျွန်တော် dx class ရဲ့မှာ square object ကိုခေါ်ပြီး၎င်းမှာတစ်ဆင့် draw method ကိုခေါ်ပေးလိုက်မယ် d
ဒီတိုင်းမှာပဲကျွန်တော် public function draw RECT engine rectangle ဆိုပြီးတော့သူ့ကိုကျွန်တော် declare ဟာ sorry ကကတော့ object ရဲ့ rectangle object ကိုခေါ်ပြီးတော့ပြီးရင်ကျွန်တော် draw method ကိုလည်းခေါ်လိုက်နော်အဲ့ဒါကျွန်တော်ဘာဖြစ်သွားလဲ class တွေကိုလည်း info ဒီ fxf ဆိုရဲကျွန်တော် shape fxf ဆိုရဲ pattern လေးကို class ကိုခေါ်လိုက်တာ ਨੇ သူကအလိုလျောက် class တွေကို invoke လုပ်ပေးတယ် object တွေတိစောက်ပေးတယ်ဒီ square ဆလုံးပေါင်းမှလာ s to u a r e နော် s to u l မပါဘူးလေနော်အဲ့တော့ဒီ square ကဆလုံးပေါင်းမှလည်းဆလုံးပေါင်းလေးပြင်လိုက်ဝင်လာ install s to u a r e square နော်အဲ့တော့ fxf shape fxf ကိုခေါ်လိုက်တာ ਨੇ အလိုလျောက် class တွေကို invoke လုပ်ပေးမယ်ပြီးရင်ကျွန်တော်ကအဲ့ဒီ class တွေဒါရိုက်ကျွန်တော်တို့ဒီ class တွေကိုပဲ export လမ်းလုပ်လို့လည်းရတယ်ကျွန်တော်ကတော့ခုဟို၎င်း class တွေထဲက method တွေကို export လုပ်ပေးရတယ်။နောက် method အများကြီးဆိုတော့ကျွန်တော် method တွေကိုဒါရိုက် export လုပ်ဆရာမလို့တော့ဘူး။ဒီ class ရဲ့ object တွေကိုပဲလမ်းပြီး export လုပ်လို့ရတယ်။ export ဆိုအပြင်ကနေလမ်းသုံးလို့ရအောင် export လုပ်ပေးတာဗျာ။အပြင်ကအဲ့ဒါဆို import လုပ်ပြီးသုံးပါပေါ့ export import နော်။ပြီးတော့ export ဆိုလစ်ဟပြတာပေါ့ဗျာ။လစ်ဟပြတယ်လို့လည်းပြောရတယ်ကျွန်တော် export ကဒီက export export ကဒီက export လေနော်။လေဟာပြအဲ့ဒါဆိုကျန်တဲ့ကောင်တွေကအပြင်ကနေပြီးမြင်ရမယ်မြင်ရပြီးလာတုံးလို့ရမယ်အဲ့ဒါ diet အဖြစ်ကျွန်တော်တို့ဒီ cycle class တို့ square တို့ rectangle တို့ကိုမြင်ရခြင်းမရှိဘူးဘာကြောင့်လဲသူက private ဖြစ်နေလို့နော်ကျွန်တော် private ထားခဲ့လို့အဲ့တော့ကျွန်တော် user 1ကနေလမ်းတုံးကြည့်အောင်တုံးကြည့်ခြင်းလဲဆိုကျွန်တော်ဓာမျိုးတွေဖန်တီးရမလို့တော့ဘူးပြန်ဖန်တီးကြမလို့ဘယ်နဲ့ဘာပဲပြောလို့နေမယ်ဆိုတော့ s dot size obj ဆိုပြီးတော့ new shape factor ကိုလမ်းခေါ်ထားလိုက်အဲကျွန်တော် require လောက်အောင်မယ် require works eq နောက်တင်ခဲ့တာဆက်ပြီးတော့ဆိုကျွန်တော်နောက်တင်ခဲ့တာဆိုဒီ first set pattern ပြီးွားတာဆက်ပြီးတော့ဟို composer တုံးတော့မယ်နော် shape first set အဲ့တော့ shape first set ကိုကျွန်တော်ခေါ်ပြီးသွားပြီဆိုရင်မှာလာပြီးတော့ shape first set ကနေပြီးတော့ draw sign obj ရဲ့မှာလာပြီးတော့ obj ရဲ့မှာဘာအောင်ဆွဲခြင်းလဲကျွန်တော်တို့ square လေးဆွဲခြင်းလားအဲ့ဒါဆိုကျွန်တော်က draw sign ဘာတွေကနှိမ့်ပြီလဲဘယ် my bad stupidလာပြီးတော့ကျွန်တော်က draw sign obj ရဲ့မှာ draw square လို့ကျွန်တော်ပြောလိုက်အောင်မယ် draw draw square square ကျွန်တော်မှာ draw square ကိုပြောခဲ့ရမှာနော်တစ်ချက်ကြည့်အောင် draw draw dra ဖြစ်ရမှာ dr နော် draw draw square နော်အဲဒီမှာလည်း draw draw အားလုံးမှန်တယ်ဟဲ့တော့မှာ draw square draw draw square square လို့နော်တကယ်လို့ကျွန်တော် cycle လေးဆွဲခြင်းလေးဆိုရင်လည်း object ကနေပြီးတော့diw.cir.cycle ပြီးရင်ကျွန်တော်ကဒီမှာ line rectangular ဆွဲခြင်းလေးဆိုရင် draw sign obj ရနေပြီးတော့ diw.rectangle ဆိုပြီး plan ဆွဲလိုက်နော်အဲ့တော့ကျွန်တော်ကကုတ်ရေးရတာ factor ဆိုပြီးတော့တခုပဲခေါ်နေမယ်အဲ့လိုပဲဒီမှာ number 2မှာလည်းကျွန်တော် user 2မှာလည်းအဲ့လိုပဲလာပြီး dollar sign object တိစောက် new shape factor ကိုခေါ်ထားပြီးမှကျွန်တော်တို့က object ကိုအသုံးပြုပြီးတော့ object draw ဆိုပြီးတော့ square ဆွဲခြင်း diw.square တကယ်လို့ကျွန်တော် rectangular ဆွဲခြင်း object ကနေပြီးတော့ obj diw draw rectangle ပြီးရင်ကျွန်တော်က cycle လေးဆွဲခြင်းကျွန်တော်ရဲ့ object first object ကနေပြီးတော့ draw cycle နော် okay semicolon လေးကြံခဲ့ရတယ်ပိတ်ပေးလိုက်အခုကျွန်တော် number 1ဆန်းရမှာဘာလဲဆိုတော့ index ကနေ user 2ကိုဆန်းကြည့်မယ် user 2ကိုဆန်းဆိုကျွန်တော်လာပြီး user 2မှာဟိုကမထည့်ရတယ်ဆိုတော့ကျွန်တော် first set ကို import မလုပ်ရတယ်နော်အဲ့တော့ user 2မှာ first set ကို import မလုပ်ရသေးဘူးဆိုတော့ user 2ကိုတစ်ချက်သွားမယ်လာပြီးတော့ require one ဆိုပြီးတော့ require one ဆိုပြီးတော့ shape factor ကိုခေါ်ထားမယ်ပြီးကြမှာကျွန်တော်လာ run ကြည့်လိုက်နော်မလာ run ခြင်းအားလုံး okay နော် draw square draw cycle draw rectangle နော်အဲ့လိုပဲကျွန်တော်ကလာပြီး user 1ကနေလမ်းခေါ်ကြည့်အောင် index မှာလာပြင်လိုက် user 1လို့ပြင်လာ run ရင်အားလုံး okay နဲ့တွေ့ရမယ်နော်အဲ့တော့ဒါတော့ပြဿနာမရှိဘူးဒီမှာနည်းနည်းတော့မိတ်ဆွေတို့ဒီမှာ tricky step ကလေကိုစိတ်ကြိုက်ကိုလို့ပေါ့ဒီ class တွေကိုပဲကျွန်တော်တို့တစ်ခါလဲ export လမ်းလုပ်ပေးလို့ရတယ်ဒီမှာတော့ကျွန်တော်က export မလုပ်ဒီ method တွေကိုပဲကျွန်တော်လမ်းပြီး export လုပ်လိုက်တယ်လမ်းခေါ်လို့ရအောင်လုပ်လိုက်တယ် class တွေကိုလမ်းခေါ်လို့မရအောင်လုပ်ထားအဲ့နော်မိတ်ဆွေတို့အနေနဲ့ကြတော့ကိုစိတ်ကြိုက်ကိုပေါ့ကျွန်တော်တို့ဒါ method တွေအများကြီးရှိနိုင်တာလေနော်အခုကျွန်တော်ကအလွယ်မို့လို့ method တွေတစ်ခုစီပဲရှိလို့လာပြနိုင်တာ method တွေအများကြီးရှင်မိတ်ဆွေတို့အားလုံးကို export လုပ်ဖို့ဆိုတာအများကြီးရည်ရွယ်ပါမယ်အဲ့လိုမလုပ်ချင်တော့ကျွန်တော်ကဒီကနေ ဓာတ်ရိုက်လာပြီးတော့ class တွေကို export လုပ်လိုက်အဲဒါဒီ class တွေကိုမှ user 1နဲ့ user 2ကခေါ်သုံးနိုင်မယ်ဒီတော့ design pattern factor ကတော့ first pattern ကတော့ဒါပဲဗျာเนาะဒါပေမဲ့ဟိုအယူအဆလေးတော့နည်းနည်းกว่าလေကိုအဆင်ပြေလို့ခေါ်သုံးပေါ့ first pattern ရဲ့အနှစ်တာလာတော့ကျွန်တော်အခုပြခဲ့တဲ့အတိုင်းပဲ class တွေအများကြီးဒီကနေပြီးတော့ဘာလုပ်ပေးထားလဲ interface တစ်ခုခံတီးပေးတာ simplify interface ပို့ပြီး user နဲ့ interface တစ်ခုလေးဖန်တီးပေးတာလေအဲ့ဒါကိုမှကျွန်တော် user 1နဲ့ user 2ကတူတင်းမှာဘာ object တွေရှိလဲဘာ class တွေရှိလဲတိတိရမလို့ပဲねလမ်းခေါ်သုံးလို့ရပါတော့ဗျာเนาะ
ဟုတ်နော်ဒီမှာအခု square ဆွဲဖို့အတွက်ဖြစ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 ် circle ဆွဲဖို့အတွက်ဖြစ်ဖြစ် rectangular ဆွဲဖို့ဖြစ်ဖြစ်အတွက်ပဲဖြစ်ဖြစ်အထက်မှာရှိတဲ့ square class တွေဘာတွေသိတရားမလို့ကျွန်တော်တို့က draw square draw circle draw rectangular ပဲခေါ်တုံးနေနေရပါတယ်ဘောနော်အဲ software design pattern architecture မှာတော့ဒီ first pattern လည်းအရင်အရေးကြီးပါတယ်ကျွန်တော်ရေးခဲ့တဲ့စာအုပ်ဖြစ်တဲ့ PHP Laravel 5.3 ဆို5 Laravel 5.3 ဆိုရင်ဒီထဲမှာ first pattern လေး share သုံးထားတာမျိုးဆိုတွေ့ရလိမ့်မယ်ပြီးရင်ကျွန်တော်တို့နော် 5.4 နဲ့ပတ်သက်ပြီးလဲကျွန်တော်သင်ခန်းစာတွေလုပ်နေနော်အဲမျိုးဆိုတော့ကျွန်တော်တို့သင်ခန်းစာတွေကိုကြည့်ခြင်းနေဆိုရင်ဒီလိုလိုလိုက်ဟို certificate.org ကိုတွားလိုက် certificate.org ကိုတွားပြီးတော့သင်ခန်းစာတွေဝင်ရမှာပေါ့โอเคဒီမှာကျွန်တော်တို့ online course ကိုလာလိုက် online course မှာတော့ကျွန်တော်ရအောင်တဲ့သင်ခန်းစာတွေတည်ခန်းစာတွေလေးနော်ဈေးနှုန်းလည်းကျွန်တော်တို့ basic တွေအားလုံးကနည်းတယ် advanced နဲ့ intermediate ကတော့နည်းနည်းများတာပေါ့နော်အဲတော့ဒီမှာ live page bootstrap basic ဆိုလည်းလာကြည့်လိုက်ဘူးဆိုတော့ပတ်သက်တဲ့သင်ခန်းစာရှိပြီးတာလေးနော်โอเคရနော်အဲ okay ဒီသင်ခန်းစာတော့လောက်ပဲကျွန်တော်နောက်သင်ခန်းစာကြာရင် design pattern နောက်တစ်ခုထပ်လေ့လာမယ်အဲကြာရင်တော့ကျွန်တော်က SPR auto loading ဆိုပြီးတော့ auto loader ကိုသုံးတော့မယ် class auto load ပေါ့နော်